ကဲအားလုံးမင်္ဂလာပါအခုကျွန်တော်တို့650ရဲ့ function cloud အပိုင်းပေါ့နော်နောက်ဆုံးပိုင်းကြည့်ရအောင်ဒီ cloud မှာဘာတွေအသုံးဝင်လဲဘာတွေပါလဲလေ့လာကြည့်ရထွက်လိုက်မယ်နော်အရင်နဲ့ function cloud ကိုတစ်ချက်နေလိုက်ပြီသူကဆက်လာခြင်းဘာပုံမှာလဲဆိုတော့ဟုတ်ပါဘူး function cloud မှာ5 minute တည်းနေလိုက်ပြီသူကပေါ်ခြင်းကပေါ်နေမှာဒါမဲ့ဘယ်လိုပဲပေါ်ရောဒီကနေစရတယ်စနေမှာပဲဆောင်းဘောလုံးကအဲ့တော့ကျွန်တော်တို့ကဆောင်းဘောလို့ဆိုရင်ကို USB တွေကအတန်ဖြည်းဖြည်းကီးဘုတ်တွေကအတန်ဖြည်းဖြည်းအတိုးကျယ်ဖို့ဒီမှာချိန်လို့ရပြီเนาะဆောင်းပါအခုကွန်ပျူတာတော့ဒီမှာမပေါ်ဘူးဖြစ်နေတယ်ဘေးကိုရွှေ့လိုက်မယ်เนาะနောက် function တစ်ခုသွားလိုက်မယ်ကျွနင်းနဲ့ကိုကီးဘုတ်ရဲ့ကျွနင်းဒီ440ဟာပဲထားရမယ်သူ့မရွှေ့ရအောင်เนาะဒါမဲ့အချင်းထဲမှာပိုးလုံးကတစ်ချင်းလေးကျွနင်းတိတ်မကိုက်တဲ့ဟာလေးတွေ့ရင်ကိုလိုက်ချိန်ချင်ဒါလေးနဲ့အမလဲလိုက်သွားလဲရွှေ့ရစရာမလုပ်နဲ့เนาะစုံပြန်နေလိုက်440ဟတ်ပဲထားထပ်ရွှေ့လိုက်မယ်နောက်တစ်ခု pitch band rate pitch band ဆိုတာကိုတွန်းတဲ့ pitch band ကတဲ့ဒီမှာကျွန်တော်ဒိုကနေတွန်းရင် re ကိုရောက်ချင်တယ်သူချိန်မိတတ်တာအမှန်ပဲသွားပြီးတော့မညှောင်းနဲ့ညှောင်းလိုက်ရင်ဟာညှောင်းကျွန်တော်ညှောင်းရမယ်ညှောင်းရဘာဖြစ်သွားလဲဆိုတာဟာပြည့်ပြန်နေတိုင်းဒါဖြစ်ချက်ကိုရတာเนาะအဲ့လို shock ဖြစ်ကုန်မယ်ဒါတော့ကိုတိမညှောင်းတော့ကောင်းတယ်ဒီဒိုကနေတွန်းလိုက်ရေကိုရောက်မယ်ပေါ့ရေကနေအောက်ချလိုက်ရင်ဒိုရောက်မယ်လောက်တိထားရင်လုံလောက်တယ်ခတ်မညှောင်းနဲ့အောင်နော်ညှောင်းနေအဲညှောင်းရင်အောက်ကခွာခလုတ်တွေနဲ့တွဲပြီးရှင်းနေဒီ screen ကိုမြင်ရမှာမဟုတ်တော့ဘူးတက်ရှိလိုက်မယ်နောက်ခါက split point အဲအဲ့ဒီကောင်ချိန်ရမယ် split point ဆိုတာကဘာလဲဆိုတော့ကို့ keyboard ကိုကနော်အ complement တုံးတဲ့အခါမှာတို့မို့ left ဆိုတဲ့အတန်တွေတုံးတဲ့အခါမှာနောက်တစ်တန်ပေါ့နော်ဆိုတော့ပညာပေါင်းပြီးတော့အတန်နှစ်ခုကိုမတူအောင်တိလို့ရတယ်အဲ့လိုဟာဒီမှာသူကဘယ်လောက်ထိသုံးလဲလို့မေးတာသူကဒီမှာ offset duty ပေးတာတယ် ASM ဖွင့်လိုက်ရင် offset duty သူကပေါက်ကန်လို့ရတယ်အဲ့ဒါကိုကျွန်တော်တို့က B1 ထိပဲပေးနေတာပေါ့အဲ့လိုမျိုးဆိုလည်းရတယ် offset 2ကိုကျွန်တော်က B1 ပေးလိုက်လည်းရတယ်ဒါတော့ကိုယ်စိတ်ရိုက်ကိုယ်ချိန်နော် B1 ပေးလိုက်ရင်ဒါကဒိုးလို့ပါတော့ကလွတ်သွားမှာပေါ့ကိုကဒီစံရသံတီးကျင်တော့ B1 ထိပဲပေးပါဒါမှကျွန်တော်offset 2ပဲပြန်ထားပြလိုက်မယ်နော်2တွေအတိုင်းပဲကောင်းတယ်နောက် function တစ်ခုရွှေ့မယ်နေလိုက်မယ် test ဒီကိုယ့်ရဲ့ဒီထိချက်မှာဒီ keyboard က keyboard ကိုလေးလေးတီးကျင်လားပော့ပွားလေးတီးကျင်လားမကိုကိုတိတ်အားမဆိုင်ရပါနဲ့ထွက်အောင်လုပ်ချင်ဒီ tap sound တန်တော့ရရမယ်နော် cough fingering နဲ့အဲ့ဒါ mardi အဲ့ဒါကိုပြောင်းရမယ်ကျွန်တော်မကြိုက်ဘူးဒီကောင် mardi ကိုကျွန်တော်ပြောင်းမယ်ဒီကောင်ကိုကျွန်တော် ai finger ပဲထားရမယ်AI finger ကလက်သုံးကြောင်းနဲ့ဒီခလုတ်သုံးခုနှိပ်လိုက်ရင်ဒီပြူးနေလိုက်ရင်ကျွန်တော် bass ပြောက်တယ်တော့ပြကြားတယ်နော်လောက်လိုက်ပြီဘာလို့လဲဆိုတော့ F sharp ရဲ့ဟို F ရဲ့ F sharp ရဲ့ G ရဲ့ကိုကျွန်တော်ဒီလိုပြူးနေတာပြေတံပြောက်သွားတယ်ရှိရောလားခေါင်းနေနှိပ်တော့မယ်ရှိရောလားပြေပြောက်သွားတယ်နော်အဲ့ဒါ core complement ကိုတွန်းအားလွယ်ပြီးတော့ channel core တွေအကုန်လုံးပိတ်လိုက်တာ AI finger ထားလာမယ်ဖြည့်ပြလိုက်မယ်နော်နော်နောက်ဖန်ချင်သွားမယ်စကေးဒါမလို့ဘေ့စ်လို့မလို့စကေးကျုံမလို့ပတ်ဆလတ်မလို့အက်ရှာနယ်စကေးကျုံမလို့အဲဖရီဇီဂရုစက်တင်ကီယိုပါဝါဖွင့်ပြီးဘာလုပ်ရမလဲဖရီဇီကိုမီးလင်းအောင်ဖွင့်ရမယ်အဲ့ဒီမှာချင်းမုံချင်းလေးပြောရမယ်စတိုင်ကအွန်မယ်ကျွန်တော်စတိုင်လေးမပြောင်းဘူးထပ်သွားကြည့်မယ် voice off ထားမယ်ဘာလို့ဆိုတော့ voice ကပြောင်းနေတာဟုတ်မပြောင်းနေတဲ့ဟာကိုအွန်ထားမယ်နော်မကြည့်ရမယ်နော်စတိုင်အွန်ထားတယ်အဲ့တော့freeze cloud နှိပ်ထားပြီးတော့ဒီ reject အတန်တွေကိုပြောင်းတဲ့အခါမှာကျွန်တော်တို့ဒီ style ကိုမပြောင်းချင်ဘူးထပ်ရွှေ့လိုက်မယ် voice ကိုမပြောင်းချင်ဘူးပြောင်းချင်တာပေါ့ကိုကဒီ reject တုံးမှာတော့အတန်တွေပါကိုကပြောင်းချင်တာပေါ့ပြောင်းချင်တယ်ထပ်ရွှေ့မယ်တန်ဖို့ပြောင်းချင်တာမပြောင်းချင်ဘူးလေအကိုတီးနေတဲ့တန်ဖို့ကြီးကထိုးတတ်သွားမှာပေါ့မပြောင်းချင်ဘူး transfer လည်းမပြောင်းချင်ဘူး on လာလိုက် on off လုပ်နေရကောင်း on off လုပ်ခြင်းဟိုကနေလုံးဝထင်တယ်မာတာဒါနဲ့ပဲနော်ကြည့်ပြမယ်အော်တော့ရွှေ့လိုက်ပြီနော် off on off အားရပြီနော်ပြန်ပြမယ် on ရမယ်ဒီ execute ကိုနေလိုက်မယ်နော်သူ့ကိုကျွန်တော်တို့ on ရမယ် tempo on မယ် tempo on မယ်နော် tempo ရသွားပြီtransport on ရမယ်ပိတ်ချင်တယ်ဆိုရင်နှိပ်ပြီးတော့ဒီမှာ yes no နဲ့တွားလိုက်ရမယ် off တက်တက်မယ်အပေါ်အဲเนาะအပေါ်တက်အောင်စင်အတန်းသွားတာ
ဖက်သွားမယ်။အာဟုတ်ပါဘူး။ transport on name main volume ရောက်သွားဒီနေ့။အောက်ဆိုရအောင်။တန်ဖိုး style cloud on name နော်ကြည့်မယ်နော်။ okay style cloud ကို on name ထပ်ရွှေ့မယ် yes နဲ့တော့ now function တခုကိုရွေးတာကဒီကလုံးနဲ့ရွေးတာ။အဲ့ function ထဲမှာပဲအပြောင်းလေးကတန်းအလုပ်တာ။အပေါ်တဲ့အောက်ချအတန်းအလုပ်တာ။ style on name ထပ်ရွှေ့မယ်voice off ထားမယ်ဘာမှမလုပ်ဘူးအဲ့ voice ကိုမှ on ရင်အတန်းတွေကမပြောင်းတော့ဘူးကိုကြိုက်လို့ချင်းမပြောင်းတော့ဘူးပြောင်းနေလေဆိုရင်အကူနှိပ် on လိုက်ကိုမပြောင်းဆိုတော့ပြန်တက်လိုက်အပေါ်ထပ်ရွှေ့မယ်တန်ဖို့ on လာမယ်တန်ဖို့အားကြာကျွန်တော်ပြောင်းနေတယ်တင်းနေတန်ဖို့ချင်းနေဆိုရင်အောက်ချလိုက်တစ်ချက်ပြီးတော့ဒီမှာဒီ slot ကိုပဲနှိပ်လိုက်ရင်သူက off သွားပြီလားပြန် on လာမှားလို့မယ်နော်ကဲအဲ့ဆိုရင်လုံတော့ပြီထပ်ရွှေ့မယ် transport လည်း on လာမယ်ဘို့ဆိုရင်ကိုတင်းနေတဲ့ကီးတွေလျှောက်ချင်းကုန်မယ်မှတ်ထားမယ်နော်ပေါ်ရင်ဒီကလေးကိုနှိပ်ပြီးတော့အပေါင်းနှုံနဲ့ on ရတယ်။ကဲတော့ဆိုရင် download skate style ရပြီ။ထပ်ပြီးတော့နောက် function တစ်ခုသွားမယ်။ main volume အဲခုနပြောပြီးသားပဲကိုတီးတဲ့အတန်တွေကို main volume လို့တာအတန်အတိုးကျလို့တာ main octave အဲကိုကဒီအတန်ကိုဒီမှာတီးနေပြီမဲ့ဟိုးအပေါ်ကအတန်ဆူဆူထွက်ချင်တယ်နောက်တော့တကအတန်ကိုထွက်ချင်တယ်ဆိုရင် main octave ကိုတင်ပြီးတော့တခါတည်းထည့်စေလို့ရတယ်။ main pan ပန်ဆိုတာဒီဘညာခွဲတာပေါ့ဒီပြပချမ်းရမယ်ထွက်ခြင်းနဲ့ညာပချမ်းရမယ်ထွက်ခြင်းလို့လို့ရတယ် main reverse reverse ဆိုတဲ့အတန်ကဒီကိုအတန်တွေကွာ effect ချိန်တာပေါ့ကြားရနော်ထည့်ရမယ် reverse ရမ်းများပါလေလားညောင်းလာလွန်သွားပြီတင်းတင်းတော့ဝုံဝုံဆိုရင်နောက်ကနောက်ွယ်အတန်လေးပါနေတာဟောပြောတာပါဆက်သွားမယ် chorus ဒါနဲ့လို့ပဲ effect တွေပဲပြောင်းဝင်မယ်နော်မတူတော့ဘူးဆက်သွားမယ် DSP လည်းပဲသူကတော့နေဟိုအမြဲမပေးဘူးဒီဟွာတွေဘာတွေမှတည်တာမှာပေါ့ဂီတာတွေဘာတွေကြားရင်တည်တာလိမ့်မယ်ဒါပေမဲ့ဒါလည်းပိတ်တာမလို့ရှောင်းနေသူ့ဘောက်ပေးတဲ့ကီးဘုတ်ကကောင်းပြီဒါပဲသူကချိန်မိပြီလားအတန် main drive လည်းပဲတဲ့အတန်ကို66ကက်လေးသုံးနေတာလားပေါ့မသုံးကြုံကွာသူ Jewel Volume အခုနကကျွန်တော်နောက်တန်မို့ Jewel ဆိုတဲ့ clip ကိုနှိပ်ပြီးတော့မှသုံးနေတာလေအကျွေးဘလုံးလည်းအဲ့လိုပဲကျွေးအော်ဒီရှိမယ်ကျွေးပန်ခုနကတော့နှစ်တန်ပေါင်းတဲ့ခါမှာအောက်ကအတန်ကိုလုတ်တဲ့ဟာလေအဲ့တိုင်းပဲဆက်သွား left volume or left အတန်ဆိုတာဒီအားနာမှာကျွေးပေးမှာ cloud တခုရှိတယ်နော်ဒါပေမဲ့အဲ့ဒီကောင်ကဟိုကိုစန်းရနဲ့အတန်နဲ့ဒီရာတီးမှလိုတာနောက်တန်ဒါပေမဲ့ဝမ်းမမှာအဲ့ကောင်ကတိတ်သွားမတုံနဲ့ဟိုနည်းနည်း short ရှိတယ်ဝမ်းမတီးနေနေကိုတော်တော်ကျွမ်းကျင်မှာအဆင်ပြေမှာနော် left or this မလုပ်ဘူး0ပဲဆက်သွားမယ် left pan အဲ့လိုပဲအဲ့တော့ right ရဲ့ကို main ရဲ့ jewel ရဲ့ left ကိုသူကအတူတူပေးတယ်နော်အဲ့အတန်တွေကိုပြင်လို့ရဒါကအတန်သုံးမျိုးပေါ့ left ရဲ့အတူတူပဲနော် reverse type ဒါလည်းမလိုဘူး color type မလိုဘူး dsv type မလိုဘူး master eq ဒါကချိန်တာမလိုဘူးရှောင်းမရှောင်းလဲဒါ keyboard clock တွေနားကုန်မယ်ဒါတွေကပွဲသုံးမှတုံးလာ harmony volume pc မှုမတုံးနဲ့တော့အဲ့ channel clock keyboard off မတုံးနဲ့ keyboard off မတုံးနဲ့ style out မတုံးနဲ့ဆောင်းမတုံးနဲ့အတိုင်းစကနေချာအဲဒါတွေကတော့44 timing လို့34 timing လို့ပြောင်းတဲ့ခါမှာတုံးတာအတိုင်းစကနေချာဘဲဩဒီမှာကြီးမကြီးဒါကဒါတုံးတာဘဲဆိုတဲ့ကောင်အဲ့မှာဘဲမှာခင်းဆိုတဲ့တိုင်ကြနော်အဲ့ကောင် off offline ရတယ်တော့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 ဖဲလာတော့ပြောင်းလိုက်မယ်ရတယ်ဒါပဲဘဲ on လာ order ပဲတန်လေးပါတယ်မပါဘူးပေါ့ master volume အော်အဲ့ဒီခုနအတန်ကိုအတိုးကျဲကျဲလာပြီတိုးသွားပြီဒါပဲနော်နောက်တစ်ခုဆက်သွားအောင်ဟုတ်ပေါ့ quantize မလို right pad မလို left pad မလို dimmer group မလို auto power off အဲ auto power off ကကို keyboard ကိုမထိမကင်မင်းနဲ့30မိနစ်နေ keyboard က auto powerပစ်သွားမယ်ဒါကိုသုံးရတာကိုကအာသူ့ဟာထားလာကွာအမ5မိနစ်10မိနစ်ချင်းလို့ရတယ်10မိနစ်လည်းချင်းပြ off ထားရဆိုတာကတော့ကိုပိတ်မပိတ်မှာပေါ့ကိုမပိတ်မချင်းတော့မပိတ်ဘူးပေါ့ဒါမှမဟုတ်ကျွန်တော်နိုင်ဘောတော့ထားတာเนาะဟုတ်15မိနစ်လောက်ပေးထားလိုက်ကိုသွားမထိပဲနဲ့ဆိုရင်သူ့ဟာမေ့ပြီးတော့မပိတ်မိရင်သူ့ဟာ auto ပိတ်သွားမှာပေါ့သုံးရတယ် language ကအင်္ဂလိပ်ပဲကောင်းတယ်เนาะ style volume ပြန်ရောက်လာပြီဒီလောက်ဆိုရင်တော့ getting ဒီကိစ္စပဲပြီးတော့အခြေခံအားဖြစ်ပေါ့เนาะအချို့ဟာတွေတော့အသေးစိတ်တော့
မရှင်းတမိတာတွေရှိပါမှာပေါ့ဒါပေမဲ့တော့ဆိုရင်တော့ကုကီးဘုတ်ကိုဖြုံးနေတိုင်းနဲ့မကြောက်တော့ဘူးကောင်းကောင်းကန်ကန်နည်းနည်းပါးပါးတိလို့ရပြီတုံးလို့ရပြီကြုံကြည့်ပါတယ်နော်စစ်ထိုးလို့ရတယ်ဒါပေမဲ့သူကစတစ်ကဖိုရာမဖတ်တာအရင်ဆိုးပါတယ်နော်အရင်ဆိုးပါတယ်ဖိုရာမဖတ်ဘူးစတိုင်ကိုဖြန့်ထည့်ရတယ်အများကြီးလည်းတိတ်မဆက်နော်ကဲတော့ဆိုရင်တော့ဒီကုနဘတ်တက်ပြီးတော့အခြေခံသဘောတရားအဖြစ်နားလည်မယ်လို့ကြုံကြည့်ပါတယ်နော်